ကျွန်တော်မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာဒီနေ့မှာ Winnership Flamoda 14မှာပါတဲ့ interface အကြောင်းနဲ့ဗီဒီယိုတီးပြခြင်းကိုစတင်လှုပ်ဆောင်ဖို့တည်ထားတဲ့အရာအားလုံးကိုပြောပြပေးသွားမှာဖြစ်ပါတယ် Flamoda ကိုပထမဆုံးဖွင့်တဲ့အခါ project အသစ်တစ်ခုကိုဖန်တီးဖို့အတွက် new project ဆိုတဲ့နေရာကို click တစ်ချက်နှိပ်ပြီးဖွင့်နိုင်ပါတယ်ပြီးရင် media editing workspace ကိုရောက်သွားပါမယ်အခုမြင်နေရတဲ့ interface ကိုအဓိကအားဖြင့်အပိုင်း၄ပိုင်းခွဲထားလို့ရပါတယ်။ဘယ်ဘက်အပေါ်တော့မှဗီဒီယိုအားလုံးကို input လုပ်နိုင်တဲ့ media panel ရှိပါတယ်။ဗီဒီယို image နဲ့ music တွေကို input လုပ်နိုင်ပါတယ်။ media panel ထဲမှာ stock media effect တွေ stock media နောက်မှာ effect တွေ title တွေ audio တွေနောက်ဒီ filter တွေ sticker template တွေပါဝင်ပါတယ်။အလယ်မှာ preview window ကိုတွေ့ရမှာပါဗီဒီယိုကို playback လုပ်ပြီး edit လုပ်ထားတဲ့ project တွေအားလုံးကို real time မှာကြည့်ရှုနိုင်ပါတယ်။အောက်ခြေမှာ editing လုပ်တဲ့ timeline ရှိပါတယ်။ edit လုပ်တဲ့နေရာကတော့ clip တွေကို drag လုပ်ပြီးစီစဉ်ရတဲ့နေရာပါ။ effect တွေထက် audio တွေကို adjust လုပ်ရမယ့်နေရာပါ။ timeline ရဲ့အပေါ်မှာ cut, straight, speed နဲ့ voice over လိုမျိုး tool တွေပါတဲ့ tool bar ရှိပါတယ်။ဗီဒီယိုmusic တွေကို media panel ထဲ drag and drop လုပ်ပြီးထည့်လို့ရပါတယ်။ဒါမှမဟုတ် input media ကိုနှိပ်ပြီး file တွေကို browse လုပ်ပြီးထည့်လို့ရပါတယ်။ clip တွေကို folder ထဲထည့်ပြီးထားနိုင်ပါတယ်။ video, image, music တွေ timeline ထဲရောက်တဲ့အခါကိုလိုချင်တဲ့အတိုင်းအစီအစဉ်တကျထည့်လို့ရပါတယ်။မလိုတဲ့အပိုင်းတွေကိုဖြတ်ထုတ်လို့ရပါတယ်။ခေါင်းစဉ်နေရာမှာစာသားပုံစံအမျိုးမျိုးကိုထည့်လို့ရပါတယ်။ clip တစ်ခုနဲ့တစ်ခုအကြားအကူးပြောင်းတွေချောမွေ့အောင် transition တွေထည့်လို့ရပါတယ်။အခု timeline မှာရှိတဲ့ဗီဒီယိုကို clip တစ်ချက်နှိပ်ရင်မျက်နှာပြင်ရဲ့ညာဘက်မှာ panel တစ်ခုပေါ်လာပါမယ်။အဲ့ဒီ panel မှာဗီဒီယိုကိုစိတ်ကြိုက်ချိန်ညှိလို့ရပါတယ်။အဲ့ဒီနေရာမှာ scale, rotate, position လိုမျိုးလိုအပ်သလိုပြောင်းလဲလို့ရပါတယ်။အဲ့ဒါတွေအားလုံးပြီးပြီဆိုရင် preview window က play ကိုနှိပ်ကြည့်လိုက်ပါအခုဆိုရင်ကျွန်တော်မိတ်ဆွေအနေနဲ့ဗီဒီယိုတွေတီးပြဖို့ Winnership Flamoda 14ရဲ့ interface ကိုနားလည်ပြီး professional တဦးကဲ့သို့တီးဖြတ်မှုတွေစတင်ဖို့အဆင်သင့်ဖြစ်သွားပြီဖြစ်ပါတယ်။ media file တွေကိုအစီအစဉ်တကျဘယ်လိုထည့်သွင်းရမလဲဆိုတဲ့အကြောင်းအရာနဲ့အတူကျွန်တော်တို့နောက်ဗီဒီယိုမှာပြန်ဆောင်ကြရအောင်ပါခင်ဗျာကျွန်တော်ဝေမျှတဲ့အခုဗီဒီယိုကကျွန်တော်မိတ်ဆွေတွေအတွက်အထောက်အကူဖြစ်တယ်ဆိုရင် like share subscribe လုပ်ပေးသွားဖို့တောင်းဆိုချင်ပါတယ်ခင်ဗျာ